بسم الله الرحمن الرحيم. وأقيموا الصلاة وآتوا الزكاة وما تقدموا لأنفسكم من خير تجدوه عند الله إن الله بما تعملون بصير. السلام عليكم ورحمة الله وبركاته. أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. الحمد لله رب العالمين، وصلى الله على محمد وآله الطاهرين. اللهم صل على محمد وآل محمد وعجل فرجهم. جيشو أبي دي بريتا أبان كوي جمع چين سي چندا چين بشي بيزون نوم مجابازي. ဒီစီဇန်မှာကျွန်တော်အနေနဲ့မောဆာဘ်နမတ်စနေပတ်သက်ပြီးဆလာတင်ပြတော့မှာဖြစ်တယ်။ပြီးခဲ့တဲ့အစီအစဉ်မှာမောဆာဘ်နမတ်စနေပတ်သက်ပြီးအချက်ကိုပြောပြခဲ့တယ်။ကျွန်တော်တို့ဒီမှာနမတ်စင်မူစတာဘီအများကြီးရှိတယ်။ကျွန်တော်ရဲ့ကြံကြီးချမ်းငယ်တွေမှာသူရဲ့ဝတ်ပြုပုံဝတ်ပြုနည်းဝတ်ပြုရမယ့်အချိန်တွေဝတ်ပြုရမယ့်အခါတွေအဲ့ဒါတွေနဲ့ပတ်သက်ပြီးလာရှိထားတဲ့ဝတ်ပြုပုံတွေလည်းရေးသားထားတယ်။အဲ့ဒီတည်းအားမှာအရေးကြီးတဲ့နမတ်စကိုအရေးကြီးပြီးကြော်ကြတဲ့နမတ်စကိုကျွန်တော်အနေနဲ့သင်ပြနေတာဖြစ်တဲ့ဒီစီဇန်မှာနမတ်စကိုဖိုင်လာနဲ့ပတ်သက်ပြီးသင်ပြသွားမှာဖြစ်တဲ့နမတ်စကိုဖိုင်လာဆိုတာဘယ်နမတ်စလဲဆိုရင်သူဟာမူစတာဘ်နမတ်စတဲ့ကတခုဖြစ်တယ်အရေးပါတဲ့မူစတာဘ်နမတ်စတခုလည်းဖြစ်တယ်ဘယ်ချိန်ဖားလဲဆိုရင်မဂရစ်နမတ်စပြီးတဲ့နောက်မှာဖားတာဖြစ်တယ်အဲ့ဒီနမတ်စဒီနာရကတ်ရှိတယ်နာရကတ်ရှိတယ်ပထမရကတ်မှာဆူရာဟံပြီးတဲ့နောက်ဆူရာဟံဖတ်ပြီးတဲ့တခြားနမတ်ရှိဆိုကျွန်တော်တို့ဗာဖတ်တဲ့တခြားဆူရာတပုတ်ဖတ်လို့ရှိရင်ဒီမှာဒီနမတ်မှာအလုံးမဟုတ်ဘူးဆူရာဟံပြီးရင်အဲ့ဒီတခြားဆူရာတပုတ်အစားဒီမှာကျမ်းတော်မြတ်ကုရ်အာန်ရဲ့ဆူရာအန်ဘီယာအာယတ်နံပါတ်89ကိုဖတ်ခိုင်းတာလေအဲ့ဒီအာယတ်ကဗာလဲဆိုရင်وَظَنُّونِ إِذْ ذَهَبَ مُغَادِبًا فَظَنَّا أَنْ لَنْ نَقْدِرَ عَلَيْهِ فَنَادَى فِي الظُّلُمَاتِ أَنْ لَا إِلَهَ إِلَّا أَنْتَ سُبْحَانَكَ إِنِّي كُنْتُ مِنَ الظَّالِمِينَ فَاسْتَجَبْنَا لَهُ وَنَجَّيْنَاهُ مِنَ الْغَمِّ وَكَذَلِكَ نُنْجِي الْمُؤْمِنِينَ صُبْرًا سورہ ہم پیرا نے ادی آیا کو پھا میں پیرا نے جنوں کو بالو میں رکوع دو میں پیین سجود سجدانہ کو ပြန်ပြန်ထားမှာဒုတိယရက္ခတ်လည်းအဲ့တိုင်းပဲဆူရာဟမ်စပြီးတော့ကျွန်တော်တို့ဖတ်မယ်ဆူရာဟမ်ပြီးရင်ကျွန်တော်တို့တခြားဆူရာတဘုံမှာဖတ်ပါနဲ့ဒီအာယတ်ကိုဖတ်ခိုင်းထားတယ်အဲ့ဒီအာယတ်ကဆူရာအန်အာမ်အာယတ်နံပါတ်59ဖြစ်တယ်အာယတ်ကဘာလဲဆိုရင်ဝအင်ဒါဟူမဖာတီဟူလ်ဂိုင်ဘီလာယအလမ်ဟာအစ်လာဟူဝဝယအလမ်မာဖီလ်ဘာရဝလ်ဘာရوَمَا تَسْكُتُ مِنْ وَرَقَةٍ إِلَّا يَعْلَمُهَا وَلَا حَبَّةٍ فِي ظُلُمَاتِ الْأَرْضِ وَلَا رَطْبٍ وَلَا يَابِسٍ إِلَّا فِي كِتَابٍ مُبِينٍ صُبْرًا دادی سورہ ہم پیرے ناو پھامے آیا پیرے ایدی آیا پیرے ہیں جنرو کنود دعا میں اور کنود ما تو تو دعا تیتاں لاتھا رہے دی دعا کو پھاکھائیں دھا رہے ایدی دعا کا پالے سلیں دی دعا دی توزو مسائل မလဲပါရှိထားတဲ့အဲ့ဒီမှာလဲတွားရောက်ပြီးတော့ကြည့်ရှုနိုင်တယ်အဲ့ဒီတော့ဘာလဲဆိုရင်အလ္လာဟ်မအင်နီအစအလုကာဘီမဖာတီဟ်လ်ဂိုင်ဘီအလ္လတီယအလမ်ဟာအီလာအန်တာအန်တဆလီယာအလာမုဟမ္မဒင်ဝအာလီမုဟမ္မဒ်ဝအန်တဂ်ဖီရလီဇူနူဘီတွားဆက်ပြီးတော့ရှိသေးတယ်ဒါပေမဲ့အဲ့ဒီနားရောက်ပြီးဆိုရင်ကျွန်တော်တို့အနေနဲ့အခုနဆဖားမယ်အခုဆဖားမယ်တို့အကောမဆဖားခင်မိမိရဲ့လူရင်ဆန္ဒတွေကိုလည်းအဲ့ဒီမှာတောင်းလိုက်ရတယ်မိမိရဲ့လူရင်ဆန္ဒတွေကိုတောင်းပြီးတော့တောင်းတခြားတို့အဖတ်ချင်းလည်းအဲ့ဒီနာမှာဖတ်ပြီးတော့မှ
ভাষা ভাব লেছে আল্লাহুম্মা আনতা ওয়ালিউ নিমতি ওয়াল কাদিরু আলা তালিবাতি তাআলামু হাজাতি ফা আসআলুকা বিহাক্কি মুহাম্মাদিন ওয়া আলি মুহাম্মাদ আলাইহি ওয়া আলাইহিমুস সালাম লাম্মা কাদাইতাহা লি সুবির। এদি দোয়া গো ফায়া মা ফেতে আরা পি জানে চেনর বালম লে রুকু দামে রুকু গা পেন থায়ে সাজিনা না খুবই লম পি তাশাহুদ নে সালাম ফা বিরো চেনর এ নামাজ কো আসং তা লাই লো ইয়াবি নামাজ দি পি মিয়াও দাবি দাদি নামাজ এ গো ফাইলা ও বিরে নি তুই আছে নে তোমা বলো পোংগা বলো নি না ও পি আমে সুরে আচাও ইয়া আদি নাও চেনো মাস আলা নখু গো তেমবা দমে এডি মাস আলা নখু আ বালে সো নমতে জুমা নে যায় চেনরু নে জেন ফারে 16 রাকাত নামাজে মুস্তাহাব আপি নাও থা 4 রাকাত মুস্তাহাব নামাজ তো আরে এডি নামাজ তো বিরো লে ফার আর জুমা নে সে বানা রাখা ফামে মুস্তাহাব নামাজ রাকাত নাসে ও পিয়া মা ফে দে নামানে মাসআলা নামানে মাসআলা বালে সে নাফিলে জোহনে আসার জোহ নামাজ এ জোহনে আসার মাফা মে মুস্তাহাব নামাজ নাফিলা নামাজ দেগো আচিন তু তিয়া হা তু হা খাই রে ফেকে মে খাই তো আনে মে সুই মাফা আবু তাই মে ঈশা নামাজ কো ফাদা আর ভাম মাফিবু পেনিয়া না ফা মলে আরালে ঈশা নামাজ কো কে চনো নে সাফার খাই মা ফা মে সো পেনিয়া না ফা মলে সুই বেখাস দে রাজা বেখাস দে রাজা সো রাবালে সো সওয়াব লো জেন নে নিয়ত নে রাও ও পিউ লো ইয়ারে নাও দখু আ আয়ে পারে নামাজ দে মুসহাব নামাজ দে আমা আয়ে পা চোচারে নামাজ দে দেগা তখু পে দে নামাজ ইশাব আই নামাজ ইশাব লুলে খরে জন বমা বিমাস তাহাজুদ নামাজ সো বিদলে তছো রে খজা রে এরি নামাজ নে পাতা বি চন তেমবা তো আমে প্রথমা উজো এরি নামাজ কা বানা লাগা চি দিলে বেলু নিয়াই লো বিরা ভলু ভা আমলে নে পাতা এরি নামাজ ইশাব নামাজ ইশাব তখু লংনি 17 রাকাত পাশি দে তুজি মা আর ভলো ফা যে তু আ নরকাত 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 জি খয় ফা লামে গাজে সোয়ে বলাও ইয়া ওয়াইলে নরকাত গাজে সোয়ে সেরকাত ইয়াবি নাও থা তরকাত কা তরকাত দে ফায়ারে নামাজ এডি নামাজ নামাজে ওয়াত লোলে খরে এই নামাজ অচনরো নি নে নরকাত নরকাত জি খয় বিরো ফালাম বানিয়া দিনে চনরো ফা মালে বানিয়া না ফা মালে সো চনরো ভলো টাইম ভলো ফা জফাজে নামাজ ফাদে টাইম নরকাত নরকাত জি ফায় বানিয়া নিলে সোচনার প্রথমা নরকা লেগু গো নরকা নরকা জি চনার খয়ের মালা এই দেখা মা প্রথমা লেগু প্রথমা নামাজ লেগু নরকা লে সে রকা এরি নামাজ লেগু গো চনার ফারে আছে বানিয়াত নেলে সুয়ে নাফিলে সব সুরে নিয়ত নে নাফিলা সব সুরে নিয়ত নে ও পিউ আমা পেট দে পিরো নাউথা নরকাত গো বানিয়া নেলে সুয়ে নাফিলে শাফা শিন ফে আইন নাফিলে শাফা আসু পিরো চেনরো এদিন নিয়াত নে ও পিও আমা পেরে আলোমা বানা রাখা শিও আইলে সে রাখা ছিবি পির নাও থা তারাকা দে থা বিরো ও পিও আরে আর আবার নারাকা নামাজ পায়ে দ্বিতীয় রাখাত কো বলো ফালে এদি টাইমে তাকবিরাতুল এহরাম পি এনে সুরাম পামে পি না থা সুরাদ বউ পামে পি কুনুত পি রুকু পি সাজদা না খু পি তাখারে তাশহু না সালাম পা পি নামাজ কো আসং দা মা পে আর প্রথম মা শির রাকা গা না ফেলে শাফা সুরেন ইয়াত নে নারাকা নারাকা জি খুয়াবি ফামে পি নরা নারাকা তখু নামাজ পামে বানিয়া নেলে না ফেলে শাফা সুবির নাসং তারাকা গা না ফেলে ওয়াত সুবির ফামা ফিট দে কাউমি চেনরু নামাজ শাব কো বেছে ফামালে বেছে চেনরু তাহাজুদ নামাজ সাফা লুয়া বিলে তুই আছে ইয়া বেছে নে সুই এডি নামাজ কো ও বিরো এই নামাজ কা ন্যা তান গাও ইয়া আছে ইয়া নে সাবিরো ফজর আজাম মাতাইঙ্গেন থিগু ও পিউ লো ইয়ারে ন্যা দা গাও ইয়া আছে ইয়া নে ফজর আজাম মাতাইঙ্গেন আছে থি ইতেন মা ও পিউ লো ইয়ারে আর দিমা বলে ন্যা দা গাও ইয়া আছে সুরা বে আছে বলে দা গাও ইয়া আছে সুরা সানা নাই বলে দালা ন্যা সানা নাই বলে দালা মাও তারনা বলে দা গাও ইয়া আছে সুরা চন্দ্র ইশা আজাম বে আছে নে পিরো দি ফজর আজাম বে আছে নে মাগরিব আজাম বে আছে নে
ဖဂျာအဇံပဲအချိန်လေအဲ့ဒီနှစ်ခုကိုအဲ့ဒီဂျားတွေကအချိန်ကိုကျွန်တော်တို့အနေနဲ့ကြည့်မယ်ဘယ်နှနိုင်ဂျားလဲဥမာအကယ်အဲ့ဒီဂျားတွေမှာ၈နိုင်ဂျားတယ်ဆိုရင်၄နိုင်၄နိုင်စီခွဲလိုက်မယ်နှစ်ခုခွဲလိုက်မယ်အဲ့၄နိုင်အဲ့တော့မဂရစ်နောက်အဇံပြီးပြီး၄နိုင်ကိုကျွန်တော်တို့စားသွားမယ်တော့ဘီဘီဆိုတာ ਨੇ ဘယ်အချိန်မှာရောက်လဲရောက်တယ်ဆိုရင်အဲ့ဒီအချိန်ဟာနမလေးရှပ်စားဖတ်လို့ရပြီအကယ်အဲ့မှာ၁၀နိုင်ကြာဆို၅နိုင်၅နိုင်အဲ့လိုစားရမယ်နှစ်နဲ့စားပြီးတော့တဝက်သူ့ရဲ့ထဝက်အချိန်ကိုပြန်ပြီးတော့ဒီအမဂရက်အစားအချိန်မှာလာပြီးပေါင်းလိုက်မယ်ဆိုရင်ကျွန်တော်တို့ညတကောင်ရံအချိန်ကိုရမှာဖြစ်အဲ့ဒီအချိန်ညတကောင်ရံအချိန်ဖြစ်ပြီးအဲ့ဒီအချိန်ကနေဘယ်အချိန်ဒီလဲဖာဂျာအစားမှာပေးမချင်းကျွန်တော်နမလေးရှပ်ကိုပြုလိုက်ရအကယ်၍အကျဉ်းသူတူတယောက်ဟာသူဟာခရီးတဲ့ဖြစ်တဲ့ဒါမှမဟုတ်အဲ့လိုညတကောင်ရံအချိန်မှာထားပြီးတော့နမလေးရှပ်ဖတ်ဖို့အခက်ခဲရှိတဲ့ဆိုရင်အဲ့ဒီလူဟာဒီနမလေးရှပ်ကိုညရဲ့ပထမဦးဆုံးအချိန်မှာလည်းဖတ်လိုက်လို့ရတယ်ဘာမှပြဿနာမရှိဘူးဒါဒီနာမဇေရှပ်နဲ့အမောတာဂျွတ်နမတ်နဲ့ပတ်သက်ပြီးတင်ပြခဲ့ခြင်းဖြစ်တယ်အလ္လာဟူမအင်နီအစ်အလူကာမင်မဆာအီလကာဘီအဟဘ်ဘီဟာအီလိုင်ဝကုလ်လူမဆာအီလကာအီလိုင်ကာဟဘီဘာအလ္လာဟူမအင်နီအစ်အလူကာဘီမဆာအီလကာကုလ်ဘီဟာအခုကျွန်တော် eid namaz နဲ့ပတ်သက်ပြီးသင်ပြသွားမယ်ကျွန်တော်တို့ eid fitr နဲ့ eid qurban မှာ namaz eid ဖတ်ဖို့ဆိုပြီးတော့လာရှိကြတယ်အဲ့ဒီ namaz ဖတ်ဖို့ပြုခြင်းနေ mustahab ဖြစ်တယ် mustahab ဖြစ်တယ် eid fitr ဆိုတာဘာလဲကျွန်တော်တို့မဟုတ် eid qurban ဆိုတာဘာလဲကျွန်တော်တို့ qurbani eid အဲ့ဒီ eid နှစ်ခုမှာဘယ်အချိန်ကျွန်တော်တို့နမာဇ် age ကိုဖားရမှာလဲ eid namaz ကိုကျွန်တော်တို့ဘယ်အချိန်ဖားရမှာလဲဆိုရင် number 1 eid namaz ကျွန်တော်တို့ဝတ်ပြုတဲ့အချိန်အဲ့ဒီ eid namaz ကိုကျွန်တော်တို့အနေနဲ့နေထပ်ပြီးတော့မှဝတ်ပြုရမှာဖြစ်တယ်နေမထပ်မှချင်း eid namaz ကိုဝတ်ပြုလို့မရဘူးနေစားထွက်တဲ့အချိန်ကနေဘယ်အချိန်ထိကျွန်တော်တို့ဝတ်ပြုလို့ရလဲဆိုရင် zuhur အထိကိုကျွန်တော်တို့ဝတ်ပြုလို့ရတယ်နေစားထွက်တဲ့အချိန်ကနေ zuhur အချိန်ထိ eid namaz ဝတ်ပြုလို့ရတယ် number 2mustahab ဖြစ်တဲ့အကဲကျွန်တော်တို့က eid qurban namaz ကိုဖတ်မယ် eid fitr မဟုတ်နော် eid qurban namaz ကိုဖတ်မယ်ဆိုရင်နေထွက်လာတာနဲ့ကျွန်တော်တို့အဦးဆုံးအချိန်စစနေထွက်ထွက်ခြင်းအချိန်မှာ qurbani eid namaz ကိုဝတ်ပြုခြင်းနဲ့ပို့ပြီးတော့ mustahab ဖြစ်တည်တယ်ကောင်းပြီကျွန်တော်တို့ eid namaz ဖတ်မယ်ဆိုရင်ဘယ်လိုဖတ်မှာလဲ eid namaz ဘယ်လိုဖတ်ရသလဲ eid namaz ဘယ်လိုဖတ်ရဆိုနံပါတ်ဒီ eid fitr namaz ပဲဖြစ်ဖြစ် eid qurban namaz ပဲဖြစ်ဖြစ်အဲ့ဒီ namaz နှစ်ခုလုံးဒီ narakat ပဲရှိတယ် narakat ရှိရတာမှဖတ်ပုံဖတ်နည်းกว่าတယ်ပထမ rakat မှာ kunut 5ခေါက်ရှိတယ် takbir 5ခေါက်ရှိတယ်ဒုတိယ rakat မှာ kunut 6ခေါက် takbir 6ခေါက်ဆိုပြီးတော့ရှိတယ်အပထမ rakat ကျွန်တော်တို့ဖတ်မယ်ဆိုရင်ကျွန်တော်နီယတ်လောက်လိုက်ပြီနီယတ်လောက်ပြီးကျွန်တော်တို့ပထမ rakat ဖတ်မယ်ဆို surah alham ဖတ်မယ်ပြီးရင်မိမိကြိုက်နေတတ်တဲ့ဆူရာတပုတ်ကိုကျွန်တော်တို့ဖတ်လို့ရတယ်ပထမရက္ခအစ်နမဆေပထမရက္ခမှာဆူရာအာလာဒုတိယရက္ခမှာဆူရာရှမ်စ်ကိုဖတ်ဖို့လဲတိုက်တွန်းတာတယ်ကောင်းပြီအခုကျွန်တော်တို့ဖတ်ပြီအစ်နမအရင်ဆုံးဘာဖတ်မလဲဆူရာအလံပြီးရနဲ့ဘာဖတ်မလဲဆူရာအာလာတော့တခြားဆူရာတပုတ်ကိုရတဲ့ဆူရာတပုတ်ဖတ်လဲပြန်နာမရှိပြီးရနဲ့ကျွန်တော်တို့ဘာလို့အလ္လာဟူအက်ဘာတက်ဘီတခေါက်ကုနုဒ်လုံးမယ်ကုနုဒ်၅ချိန်ကုနုဒ်တခေါက်ဖတ်မယ်ပြီးရင်လက်ပြန်ချမ်းကုနုပြန်အလ္လာဟူအက်ဘာဆိုပြီးတော့ပြီးရင်တခါကုနုပြန်တောင်းမယ်ပြီးရင်အဲ့လိုမျိုးဘဏ္ဍာကျေလဲ၅ချိန်ကုနု၅ချိန်ရှိရမှာပြီးရနဲ့ဘယ်တောင်းမလဲရူကူတောင်းမယ်တခါရူကူကနေပြန်ထားမယ်စာဂျဒါနှစ်ခုပြုလုပ်မယ်ပြီးရင်တရဂတ်ပြီးသွားရင်စာဂျာနှစ်ခုပြင်အဲ့ဒီတော့ကျွန်တော်တို့ပြန်ပြီးတော့စာဂျဒါကနေပြန်ထားမယ်ထားတာနဲ့ဆူရာအလ်ဟမ်စာဖတ်မယ်ဆူရာအလ်ဟမ်ပြီးရနဲ့ဆူရာရှမ်စ်ဖတ်မယ်ဆူရာရှမ်စ်ပြီးရင်ကုနု၄ချိန်ကုနုဒ်၄ချိန်ကျွန်တော်တို့ဖတ်ရမယ်အဲ့ဒါပြန်နေရူကူရူကူပြန်နေဆာဂျာနှစ်ခုပြီးရင်တရှာဟုတ်နဲ့ဆလာမ်ပိုင်းဣဒ်နမတ်ပြီးတယ်အဲ့တော့ကျွန်တော်တို့ဣဒ်နမတ်ရဲ့ကုနုဒ်မှာကျွန်တော်တို့ဒူအာတောင်းတဲ့အခါဘယ်ဒူအာတောင်းရမလဲကြိုက်တဲ့ဒူအာကိုကျွန်တော်တို့တောင်းခံလို့ရတယ်ကြိုက်တဲ့ဒူအာကိုဖတ်လို့ရတယ်ဘာမှပြဿနာမရှိဘူးဘာမှဇီကာတခုဖတ်လိုက်ရင်လည်းပြဿနာမရှိဘူးပို့ပြီးတော့ကောင်းတာဒီဒူအာကိုဖတ်ချင်းအဲ့ဒူအာကအလ္လာဟ်မအဟ်လ်အလ်ကီဘရီယာအီဝလ်အဇမာဝအဟ်လ်အလ်ဂျူဒ်ဝလ်ဂျဘရူတ်وأهل العفو والرحمة وأهل التقوى والمغفرة أسألك بحق هذا اليوم الذي جعلته للمسلمين عيدا ولمحمد صلى الله عليه وآله ذكرا وشرفا وكرامة ومزيدا
أن تصلي على محمد وآل محمد وأن تدخلني في كل خير أدخلت فيه محمد وآل محمد وأن تخرجني من كل سوء أخرجت منه محمد وآل محمد صلواتك عليه وعليهم أجمعين. اللهم إني أسألك خير ما سألك به عبادك الصالحون وأعوذ بك مما استعاد منه عبادك المخلصون. صبرا أري دعاء بجني وبرا مستحب تي أري نو جنا دي مستحب نماز يه أحكام أي شيء ده أحكام دينا بدا بي جنا بيو بيو آمين أرى ديا بالسو نمت ميري مستحب نماز تقوما ما أزانة أحكام آفا بوملو جنا رو نمت مستحب نماز فما سو أزانة بي بوملو أحكام آيو فا بوله ملو آبو دارا نيا لو بي تقبيرات الإحرام لو بي سافا يوم نمت مستحب نماز تاي نماز تاي هاتوا نركات نماز دالن فيت نركات بيشيت تابي مي نماز وتر نه نماز عربي سورا دي عرب يجي يامن يا ما ني تاي نه لوري جمانه ما دي نماز عربي سو بيرو نماز عربي سو بالا جمانه ما فار نماز سخو فيت تو ها အကယ်၍အချင်းတူတူတရားဂျွမာမသွားပဲနဲ့အဲဒီဂျွမာမရောက်နိုင်ခဲ့လို့အဲဒီနမတ်ကိုဖတ်မယ်ဆိုရင်သူဒီဂျွမာနမတ်ဖတ်တဲ့ဆဝါပူရရှိမှဖြစ်တယ်။သူရဲ့နမတ်ကပုံသဏ္ဍာန်ကဘာကြောင့်လဲ။ဒီနမတ်ရဲ့ရဝါဒ်ကဘာလဲဆိုရင်တနေ့လူသူအဲဒီအာရဗ်တရားအာရဗ်ဆိုရေကျူအမန်နူရနေတဲ့အာရဗ်တရားကတမန်နမကြီးလာတယ်။ရာရဆူဒူလာကျွန်တော်တို့နေထိုင်တဲ့မြို့ရွာဟာမဒီနာမြို့နဲ့လှမ်းလာတယ်ဝေးလာတယ်။အဲဒီတော့ကြောင့်အပတိုင်းရဲ့ဂျွမာလေးကိုကျွန်တော်တို့လာပြီးတော့ဒီမဒီနာမြို့ရဲ့မစစ်မှာလာပြီးနမတ်မဟုတ်ဘူးနဲ့အတင်းခွတ်ဘာကိုလာပြီးတော့မနာထားတာ။အဲဒီတော့ကျွန်တော်ကအလုပ်တစ်ခုတင်ပေးပါအဲ့ဒီအလုပ်ကိုကျွန်တော်အနေနဲ့ဂျွမာနေ့မှာကျွန်တော်ရဲ့နေရာမှာကျွန်တော်လုပ်မယ်ဆိုရင်ဒီဂျွမာနေ့မှာဂျွမာနမတ်ဖတ်တဲ့ဆဝါဘ်ကိုရမယ်အလုပ်မျိုးအဲ့ဒီကတမန်တော်မြတ်ရဲ့ဒီနမတ်စေအရာဘီကိုတင်ပေးခဲ့တယ်အဲ့ဒီနမတ်စေအရာဘီက၄ရက်ကတ်ဖြစ်တယ်ဒီနမတ်စေအရာဘီနဲ့ဒီနမတ်စေဝါဇ်တကနှစ်ခုကလွယ်လို့တခြားနမတ်မုစတာဟပ်ရှိရှိတယ်မြတ်မုစတာဟပ်နမတ်စေအားလုံးဒီနရကတ်တားလည်းဖြစ်တယ်နံပါတ်3မဆလာနံပါတ်3မဆလာပါဆိုဘယ်မုစတဟပ်နမတ်ဘယ်ဖြစ်ဖြစ်ဆူရာဟံပြီးတဲ့နောက်မှာနောက်ဆက်ဆူရာတပုတ်ဖတ်ဖို့မလိုဘူးဖတ်ရင်တော့ရတယ်ဘာမှပြဿနာမရှိဘူးဒါပေမဲ့တချို့ချို့နမတ်တွေရှိတယ်တော်တော်များများနမတ်တွေကဘာဖြစ်လဲဆူရာဟံပြီးရင်ဥမာကုလ်ဟူလာကိုဆယ်ခေါက်ဖတ်ပါအာမောဆူရာအင်နာအာတိုင်းနာဘာနာခေါက်ဖတ်ပါအာမောဆူရာအင်နာအန်ဇလ်နာဘာနာခေါက်ဖတ်ပါဆိုပြီးတော့သူ့မှာလာရှိတာမယ်အဲ့ဒီအချိန်အတိုင်းဖတ်ပါဆိုပြီးလာရှိထားတယ်ဆိုရင်မလဲမသိအဲ့ဒီအတိုင်းပြုလုပ်ချင်းကြာမှာဖြစ်တယ်အဲ့ဒီမောစာဘ်နမတ်တင်နေပါတဲ့ပြီကျွန်တော်အရေးကြီးတဲ့အရာတွေကိုတင်ပြခဲ့ခြင်းဖြစ်တယ်အလ္လာဟ်ရှင်မဲ့ကျွန်တော်မျိုးတို့အားလုံးအေကာမေရှာရီကိုကောင်းမွန်စွာအမလုံးနဲ့ဆွာပစ်နာရောမူပါဝဆလာမ်အလေးကွမ်ဝရဟမတ်တူလာဟီဝဘရကာတူအလ္လာဟူယာအလ္လာဟူယာကာဘီလတ်တောဘတ်ယာဆာမီအလ်အဆဝါ